ဟုတ်ကဲ့ကောင်းတယ်နိုင်ပြီမပြောလို့ပြတယ်ရှောင်းနိုင်မလားဗီနိုနိုင်မလားအဗီနိုနိုင်မလားဒီဘက်ကကျွန်တော်တို့ဒေဘာနာမလားပြောလို့တိုးရစတက်တော့ပြနေလို့မယ်ခေါရှိကပြန်တဝိုးရဒရဂွန်တောက်ချောက်ပြီးတော့ကလိုက်တောက်ချောက်ကြီးပဲကျွန်တော် physical only မရဘူးမရဘူးကောင်းတယ်မရတော့ကောင်းလို့ follow ပြီရဲ့တော်ကီကောင်းလို့ follow ပြီလီပဲဝိုင်ကြီးဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ခွေးကြီးပကီတိုတဲ့အကွန်မန့်နေကြော်ရဲ့ wallpaper share ပြပါအောင်လေရိုးနေပြီ okay brother ကြီးပြောကောင်းလို့လေအနီကောင်းကလည်းနားတော့မကက်ရအောင်လေကိုကိုင်လုံးကပြောပါလေ။ဟုတ်ကဲ့တော့ comment နေကျွန်မတောင်းပါပါလေမနော်။ကျွန်မပြကျွန်တော် 3x3 5x5 တွေလည်းရှိသေးတယ်ကျွန်တော်နိုင်ငယ်တော့ပြင်မလားကျွန်တော်တို့ okay package တို့ကျွန်တော်ဘက်ကတစ်ဖက်တစ်ချက်ကနေပြီးတော့ကျွန်တော်မျက်ဖုတ်တဲ့နေစောင့်နေတယ်ဘက်ကလည်းရှောင်းနေတယ်တစ်ဖက်တစ်ချက်ကကျွန်တော် Vino မျက်ဖုတ်တဲ့နေစောင့်နေပြအဲ့တော့နှစ်ယောက်လုံးမျက်ဖုတ်တဲ့နေစောင့်နေပါလေ။ Vino ကစကင်ရပါကြီးရော။ Okay အဲ့ရ package တို့ဝင်တော့ထိုးနေ Vino okay တော့ရစတန်ပြန်တော့ပေးနေတော့မယ် nice bro Vino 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 oh.So then ni na abi ma. A chi yong lo nga da ngai. A chi yong lo nga nga ai to yi a chi yong lo. Vino. Oh shit. Vino ta ka ke yin. Ta ka sia kho me. Ta ka tha ka me. Thaba ka Paquito ta ka ke wa yin. Ta ka tha ka me. Budu ti tha ka me. Oh.Okay, ma pyan myo ma sadan ya pyan pay ni lo ma 3 sadan pyan lo pay da pyo physical only ba chinaw thoe de a chin ma de phat ka chinaw lo a nga ma ta ka ma phat pay u de a sorry brother yi taw ma ba le bya a brother a san lin aung yi mingla ba bya a la san lin aung mingla ba myo min chaw yi mingla ba a de phat ta ji ma lut ba ne okay ba brother yi sa da ba sodan lin ne cash pay me sodan lin ne cash pay me vino ba ya le ma ti u bya chaw ba ya le lo chaw le sodan ne cash pay me lo အာဟာဖီနောတော့ပြတ်နေပြီ3ချက်စတန်းနေနဲ့အဲတွေ့တော့ကိုင်းသွားပြီ shut the fucking shit bro shut the fuck up မိအောင်ဖြူပြီးတော့ဘာရောဦးလေးရဲ့ကြီးပြီးတော့ 4K ဟုတ်တယ်ဝင်ပါ 4K ပါငါ့ဘာလည်းမဖတ်ဘူးတဲ့ကြော်ကြီးဟိုင်းပါဗျမင်းကောက်ပြပါအာဆောက်တန်လေတဲ့ငါစေစနာနဲ့လည်းစိတ်လှုပ်ရှားဖို့ကောင်းလို့မင်းကလေးတက်နေကက်စ်ပေးရတယ်ငါဘလိန်နဲ့လေအဲအိုင်းနဲ့ကွာငါဒီကောင်လေးပျော်လို့လည်းကက်စ်ပေးနေရတယ် okay record ချောက်ပြနေတော့Vino 3 stand. Oh, AC 2 na phyat raw phyat de. Ma pyet bu bya. Alaw ji ma lwe u lo ba la tai. Alaw ji ma lwe u lo pyo lai san kwa. You know? Siu life ka piu wai la. Piu wai ba la. Siu life ka piu wai. Piu kan yu lo ma ya u la de. Ma ya ba u. San lin aw ye hai ma bya. Klaw ka ma ya la bu no de. Shaw ma ya la bu no de. Klaw de. Ma ti bra de. Shaw ma ya de. Ya ma ya ba no. Da Vino ye shaw ba chaw yong la bya. Auto yong la.6တန်နဲ့လုတ်တယ်။ဘာလို့6တန်နဲ့လုတ်အောင်မလဲ။ဘာလို့အောင်မလဲ။ဘာသာဆိုင်အောင်ရေမင်္ဂလာပါဗျ။စိတ်ထန်လာပြီနော်။ပေါက်ကြရအောင်။ဟိုနောက်ဝက်တည်းကြီးမတူတော့1500နဲ့1400ပါနော်။ Vino Famous Space နောက်ကြနေ။ကျွန်တော်တို့တာဝါသခိုးကြီး Vino ပါနော်။တာဝါသခိုးကြီး Vino Famous နောက်ကြနေ။ဘက်ကကျွန်တော် Famous နဲ့ငယ်တားနေ။ Warrior ဘုတ်နဲ့ဘက်ကကျွန်တော် Beauty တန်းသွားနေဗျ Vino နေနေပါနော်။ဘာလို့ဝမ်းနေဆိုတော့တော်လေးတတိထားမယ်ပွဲဗျ။ကျွန်တော်အာနောက်ထပ်ခွင့်ရေးဆိုတာရှိတောင်မဟုတ်ဘောနော် Okay Vino တော်လေးကကိုင်းနေပြီဘာကကျွန်တော်တို့အေးသူကြီးပြန်ပို့20စက္ကန့်လောက်လိုသေးရဗျ Paquito damage ရစားလိုက်တာဟုတ်တယ်ဗျ Paquito damage တကယ်ကိတ်တယ်ဗောနော် Okay Vino record ခေါ်ပြီးပဲလက်သွားပြီဗျခေါ်လေဘာလို့ရှင်းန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 ေတာတုံး Paquito နိုင်ကျင်ရောညံကောင်းမရအောင်ပြောသားပဲတဲ့ဟိုအပြကောင်းအနားကိုကတ်မရအဓိကစကေးပါကလို့ရမရမသိပါဘရိုသာတပွဲတော့တူဆော်မယ်ခေါ်ပါအောင်ဟုတ်ကဲ့ပါကျွန်တော်ကကျွန်တော်က stream အပိုင်ရအဲ့လို game ဆော့ပြလို့ stream မှာမဟုတ်တော့ဗျာတည်မလား game အဲ့လိုမဆော့ပြဘူးမဆော့ပြတော့ player အနေနဲ့အဲ့လိုမျိုးပြ line လည်းမကောင်းဘူးပြတာရယ်လို့အဲ့လိုရှိရပါတော့ okay တော့ diamond ကိုပေးမှ diamond ရဲ့ use ရောင်းပါတယ်တော်တော်ပြီးကံပါတယ်အခါမှမမှန်ဘူးပွဲအများကြီးခဲ့တယ်စင်တာနဲ့ပြောတာပါကြီးသည့်မြိုက်တင်မှာဘရိုသာရေတကယ်ဘရိုသာအောင်ခန့်သူရောအောက်ကစကင်းလားကင်းလားရုပ်ပြကြည့်လိုက်ကြပါ public အနေထားနဲ့အလုပ်တစ်ခုကိုလုပ်နေရတဲ့အတွက်ကြောင့်ပြီးကံပါတဲ့ခါမမဟုတ်ကဲ့ပါတိကံပါတယ်ဗျာဒီကဲဟိုကျွန်တော်ကဆောင်းရင်တိကံတာပါလေ Okay ဘလူးဘက်ကိုလူနေပြီ3ချက်စတန်ကောင်ပြန်တော့ပေးတော့တဝေးရတော့ကမပါလာသေး physical only ပဲ Vino တော့သွေးမကိုင်းသွားခဲ့ဘူးဗျအဲ့တော့ AC ပါကိုမကျော်လို့ခွေးတူအားခွေးတူကရအမြဲကြည့်ပြတယ်စိတ်ထိတ်မှခွေးတူရေးတယ်စိတ်ထိတ်မှမဟုတ်ဒီဘက်ကျွန်တော်ဆောင်းအစိုးရတော့ဘလိမ့်မခေါ်ရတဲ့ပွဲဆိုတော့ဗျာအဲ့လို၄တိုက်ပါကျွန်တော်ဆောင်းရင်၄တိုက်ပါကျွန်တော်ပြောတာ၄တိုက်ပါလေဘဲကျွန်တော် fine ness ဗျာဒီဘက်ကဘလူးဘက်တွေပါရတာဆို Vino အနေဒါကွက်တူလေးရှောင်းပြသွားနေတော့မယ်ဗျာနော်ဘက်ကကျွန်တော်အဲ့လောက်ကြီးမလွယ်ဘူးအရှင်းပြလား Okay တဝေးရတော့ကောင်းလीပြန်ပြလိုက်တော့ကွာအာရှစ်ပါလာမထင်တာမှာပါလာလိုက်ဘူး
အလွယ်ဦးတို့ပြောလာအိုင်ဗီနိုကေးဖို့တက်မလွယ်ဦးတို့ပြောလိုက်ကိုကတော့ဗီနမကဆောင်းအာဗီနော်ဗီနမအတိရိုက်ခံနေရငါလို့ပါခဏခဏရခေါ်ခေါ်နေရလက်ဖို့အေးလို့ဗလိမဗလိမပြန်မဲ့ပွဲလာမသိဘောနော်ဗလိမဗလိမပြန်မဲ့ပွဲလာမသိဘူးကိုရတူလုံးတော့ရှိရရှိလားအာချောင်းတဲ့ကောင်တွေကိုတည်ပြီးရှောက်ရေးတဲ့ကဲဗီနိုမကဝိုင်းပြီးအားပေးကြပါအောင်ဗျာကျွန်တော်တောက်တဲ့အားပေးနေဗီနိုတက်လေနေလားမသိဘူးဗီနိုတက်တော့ဝါရီယာဘောဘလက်ဒိတ်တန်းသွားနေဗောနော်ဘလက်ဒိတ်သွားမှာတော့ဒီကျွန်တော်ဟန်နာစထရိတ်တို့ဘာလို့သွားမလားမသိဘူးကဲတော့ဗီနိုဘက်ကအားပေးရဆိုရင်တော့ကျွန်တော်ဗီနိုဆိုပြီးအသေးလေးနေတူဗောနော်တစ်ပတ်ကကျွန်တော်ဗလိမဘက်ကအားပေးရဆိုတော့ဗလိမဆိုပြီးကျွန်တော်အာဒီတော့ဟာဟာလေးနေတူဗောနော်โอเคပြန်ကြည့်ပါမယ်ဗျူအတက်လေးပါရှယ်ဒီယွန်းရေမင်္ဂလာပါအာကန်ဒီယွန်းဟိုင်းပါဗျไลท์ထစ်တဲ့လက်ဦးရဟုတ်လားဗလာဒါနိုင်နေဘူးရေโอเคဘိုးရအပင်းနဲ့အာရှောင်းမနိုင်ဘူးတဲ့ပကီတိုတဲ့လက်ကိန်းဆိုတဲ့ရှောင်းဝင်းပါတဲ့ဗီနိုနိုင်ပါလေတဲ့โอเคရှောင်းမရတော့ဘူးတဲ့โอเคမပြောတော့ဘူးရမရတော့ဗီနိုစကိလ်ပြန်ကြည့်ရမယ်ဗီနိုဘလောက်စကိလ်ပါမလဲပေါ့နောက်ဆုံးကျွန်တော်အဓိကဟီရိုကေးရအဆုံးပြတ်မဟုတ်ဗျာဒီလားအဓိကနိုင်သွားဘူးကအဆုံးပြတ်ကျွန်တော်ဘတ်ရှော့1နဲ့ဗလိမာကြီးနဲ့ကျွန်တော်တို့ဗလိမာကြီးနဲ့ကျွန်တော်ဒီဘက်ကဗီနူကြီးနဲ့ပေါ့နော်စတ်တွေ့တဲ့ပွဲပါโอเคတောက်လျှောက်ကြည့်ပဲဗီနိုကျွန်တော်တို့ flicker နဲ့တစ်ဖက်က AC ကျွန်းတော့ channel တမ်း blade အရင်သွားခဲ့ရလား nice ရှင်းပြပါဘက်ကကျွန်တော် blade မနဲ့ one crab ပဲ red direction နေတော့ဒီမှာ vino သွားပြအလယ်လမ်းအော်ကျွန်တော် battery ပဲသွားပြ red ပြရတော့ legend vino မှာ bod ချောင်းတော့အာအထက်ကကျွန်တော် blade ချောင်းပြီးဆုံးသွားခဲ့ပြီတစ်ဖက်ကကျွန်တော်လည်း network ပိုင်းရှင်းကြီးမှာတော့3500နဲ့3200မနက်သိမ့်မကွာပါတော့ vino ကျွန်တော်ပတ်တော့ပတ်လာနောက်အာကျွန်တော်ဒီ battery တို့ channel လမ်းတော့ပြီးတော့ပေးနေတော့မယ်ကျွန်တော် blade မနေနဲ့ဆင်းပြေးနေခဲ့ပါတယ်ဗလိမာအိုအတင်လူသားတဲ့တဲ့ရတောင်းစားလာလို့ဒါကြိုက်တယ်ပလီယာရဲ့ run ကိုပြမယ် brother နော် ပလီယာ run ပြပါမယ် okay vino နေလာလဲကတ်တိုးလေးပါပဲ oh shit vino လမ်းလမ်းထိုးနေတာဗီနိုရှောင်ပြနေပါတော့အကောင်းဆုံးရှောင်ပြနေရှောင်တိန်းနေမှာကျွန်တော်ကိုနေအောင်ကောင်းနေအစုံ okay လာလာပါပါလေးပါပဲနောက်တစ်ချက် shit vino နဲ့ queen ကောင်မရလိုက်ဘူးကြာ vino နဲ့ queen ကောင်မရလိုက်တော့ famous spin နောက်ကျသွားခဲ့ရပါတော့ရှောင်ရင်းကိုပြပါပြပါ brother အာဘက်ကတော့ပကီတူလည်းကျွန်တော်တော်စကိန်းနဲ့တော့မဟုတ်ဘူးတော်တော်လေးကိုကျန်းတယ်ပေါ့နော် follow ရတာ baby ဩကပါကြည့်ကြည့်မယ်ကျွန်မလေး okay 30 stand ကောရှင်တော့ပြီးတော့ပြေးနေတော့မယ်အော်ကျွန်တော်ပြေးလေး follow နေဖို့တော့အိုးပြောနေချိန်မှာတောက်ချောက်ကြီး30 stand ကောင်းတယ် the way dragon မပါလာသေးဘူးအကောင်းဆုံးပဲအော် BOD 6တော့ပြီးဆုံးသွားခဲ့ပြီတပတ်ဝါရီကပွန်းနေပေါ့နော်အဲ့တော့ကျွန်တော်ပြေးလေး follow နေဖို့တော့ main နဲ့ဘာသာတို့အနေနဲ့ပြေး follow နေခဲ့ပြီပါအောင်ကျေးဇူးအများကြီးတင်ပါတယ်ပြီးတော့ကျွန်တော်ဒီ live stream လေးပေါ့ကျွန်တော်လက်မလေးပဲဟာလေးပဲပြေးအစီအမရတစ်ယောက်နှစ်ခုလောက်နေခဲ့ပြီပါအောင်အာနှစ်ခုသုံးခုလောက်စီပေါ့နော်အဲဘရာသာနှစ်ခုသုံးခုနဲ့လည်းတစ်ခုပဲရအောင်ဗျာဒါမှမဟုတ်ကျွန်တော်ဟာတာဖြစ်အောင်လို့နှစ်ခုသုံးခုလို့ပြောတာမနေ့တစ်ခေါက်ပဲဘယ်နောက်ခေါက်ပဲနေ့နေ့ live ပါတစ်ခုပဲတက်တာပေါ့နော်အာအဓိကအပြင်တော့ကျွန်တော် pay follow လေးကျွန်တော်တကယ်တောင်းဆိုပါတယ် pay follow နှိပ်ဖို့အတွက် main နေဆိုရင်အာ pay follow ကကျွန်တော်တို့အတွက်အာသိမလားတကယ်အားရင်နေပါအားရင်ဆိုတာအင်အားမဟုတ်ပါဘူးအားရင်ပါအင်အားကျွန်တော်အကူရဲ့တငယ်ချင်းပေါ့နော်အားရင်ကတော့ကျွန်တော်ပါပေါက်ခဲ့ရလို့ပြောနေပြီကျွန်တော်တခါမှဖတ်မလို့ဗျာ brother အောင်လေးမင်္ဂလာပါ comment လေးကျွန်တော်တောင်းပါပါတယ် follow တာပဲကျေးဇူးများတင်ပါတယ်ဗျာโอเคตอนนี้เราจะเนาะปีนี่ตรงมั้ยตอนนี้ตอกก็เราลงอ่ะต้งแล้วซะมาลงอ่ะตะเก้โอจองดีสเกปมาได้ป่วยจี้อ่ะอึนปีเอตอนนี้สรงโอเคปกติจองปากิโดเนี่ยตอต้งสเกปတော့မဟုတ်ဗလိမာပင်မဲ့လက်တော့စเกปเนี่ยတော့မဟုတ်ဗျအဲ့တခုကြိုက်တာအဲ့လိုမျိုးဗလိမာရယ်ဗလိမာဆိုကိုယ့်ဘက်ကစเกปရှိနေကောင်းတယ်ဗလိန်ဆောင်းဗလိန်တကယ်လက်ခံတယ်သိရမလားစเกปရှိရကောင်းဗလိန်ဆောင်းလက်ခံတယ်ကွာအဲ့လိုမျိုးစเกปမရှိဘဲဗလိန်နဲ့ကောင်းတယ်မပြောဘူးနော်စเกปရှိပြီဗလိန်ဆောင်းဗလိန်နဲ့ဗလိမာနဲ့တော်တော်လေးကိုဗီနိုရှင်းရောက်ထားနေတယ်လေဗတန်9ဗီနိုတော့တခြားပွဲရင်တော့မတူပြတော်တော်လေးကိုတတိထားပြီးစောနေဘက်ရှော့1လဲဆိုတော့သူဝင်နေလည်းမဝင်နေဘူးเนาะတစ်ပတ်ကကျွန်တော်ဗလိမာနေနဲ့ကတ်တူလေးရှောင်းနေမျက်ဖုံနားနေပြီးတော့ဗီနိုပြန်ပြီးတော့ကျွန်တော်ရက်ပတ်တီပါရောက်မလာပါလားညာလားโอเคတာဝါထဲမှာပဲထိုက်ပြဗီနိုနဲ့တော်တော်လေးကကိုင်းနေပြီးရက်ကော့ပါရဆက်ပြပါလာနေတော့မယ်ရှစ်ဘာကြောင့်အန်နီခရစ်တယ်ပါပြီးတာပြီโอเคဗီနိုနဲ့လုံးဝခရစ်မပေးဘူးဗျအေးရှိပဲဘာကောက်စားတော့ပွဲရှောင်းနေမှာเนาะ3ရက်စတန်ပြန်ပြီးတော့ကျူးစားနေတော့ဗီနိုတော့ရှောင်းရှောင်းနေတော့မှဒါပေမဲ့မရသေးဘူးတစ်ဖက်ဖလစ်ကပါညာတော့ရှိရတယ်ဒါဝင်ကန်တာပါညာတော့မတွေ့သေးဘူးလားပြင်းလို့လေโอเคကောင်းလေးမှာ3ရက်တက်ဝဲရော့ဒရဂွန်တာဝါထဲမှာကောင်းလေးတည်ပြီးဒါကြတယ်ပါလေ physical damage not check ကောင်းလေး physical damage a shit မပါလာခဲ့ဘူးအေးကောင်းလေးဗလိမာလေးပြေးကောင်းလေးပြေးအေးအဲ့တော့ထိုးပြီးအေးဟုတ်တာဗောကောင်းလေးပြေးအဲ့လိုပြေးအေးဆော်ရအပေးရတော့ပြေးဘေးနေခဲနဲ့ထူတယ်ထူပစီတော့ကွာရောင်းတူကူထထပြီးអော်အောင်မှာမရောက် shit လိုက်ကြသွားတာလားအဲ့ရောချက်သွားလားရက်သွားလားဟုတ်လားချက်သွားလားချက်သွားလားရက်သွားလားငါ့ရှိမှာချက်သွားပြီငါ့ရှိမှာငါကြည့်နေဆွငါကြည့်နေဖုန်းရချက်သွားတယ်ရုပ်ရက်ကြီးโอเคကျွန်တော်ရပ်ပတ်တော့ဘက်တရီတစ်ခုထပ်ပြီးတော့ပေးနေတော့မယ်အော်ရောဗီနိုပြတ်တော့မှာဗျာ AC ချူးလဲတော့နည်းငယ်တော့ကျွန်တော်ဘက်တရီသွားပြီးတော့မေးလို့မရဘူးနော်ဟောရပြန်ရပြီဗျာ
ရော်ဘီနဲ့မနိုင်ပြေးရမှာဆက်ဆံမို့အဓိကဟုတ်တယ်ပဲမနိုင်ပြေးရမှာဆက်ဆံမို့မနိုင်တော့ပြေးတာပဲရှိရမယ်မနိုင်တော့တယ်ချနေအောင်အုံလုံးမရှိရကောင်းဘူးအုံလုံးရှိရကောင်းမနိုင်ပြေးရတာပဲအုံလုံးမရှိရကောင်းနေမယ်မနိုင်လည်းထက်ချနေအောင်ပေါ့နော်ဒိုင်းမကောင်းမှာဟုတ်တယ်ဗျာဒိုင်းမကောင်းပွဲကောင်းပြီးဒိုင်းမကောင်းပြန်တက်လေဗာဗီနော်ကျွန်တော်တို့နောက်ဘက်ပိုင်း9800ပတ်ကနောက်ဘက်ပိုင်း9800တော့ item ရပြန်ကြည့်မယ်ဆိုတော့ဘက်ကကျွန်တော် any crate dash black tag ပေါ့နော်ဒီဘက်ကကျွန်တော်ဒီ vino အနေနဲ့ bod warrior ပို့အမလက်ပတ်တက်ဆက်သွားနေပါလေတိဘူကွေးတို့ရေနွားတို့တော့ဟာရရှစ်တဲတဲ့အစာမပြန်ဖင်ရှာမယ်တဲ့ရှစ်တဲ့ brother ရေနော်အဘွားပါကျေးဇူးများတက်ပါတယ်ကျွန်တော်ဆွန်လာကြည့်ပြီးပြောလေးကျေးဇူးများတော့ like share link နဲ့ warmi အားပေးကြပါဦး public link နဲ့ public link နဲ့ warmi share ပေးကြပါ brother တွေကျေးဇူးများတက်ပါတယ် pay for နေဘူးတော့မင်း pay for white နေကြပါကျေးဇူးပါတပတ်တပတ်တပတ်ခိုင်းတော့မပြီးတော့ရအောင်ဆက်လာပါငါလည်းပေါက်ကရချောက်အောင်နေโอเค vino ပြန်ပြီးတော့ပြီးတော့ပေးနေတော့မတုံးရစတန်းမလှပါဘူးနောက်ဆောင်ယူမှာ vino နဲ့အမေးခံရရပါဘောနော်ဘာကဘယ်ဘလိမ်မှာတဲမေးနေနောက်ဆောင်ယူပဲ vino ပြန်တော့ဘတ်လာဗျာ vino ကျွန်တော်အမလက်ပတ်တဲ့ b.2 damage ဒီပိုင်းညာတော့ပါလာမှာโอเค let's do this တပတ်ကဂျင်းဘောနော်ဘလိမ်မှာရဲ့ဂျင်းပါကျွန်တော်ဒီ squad ကတော့ nbbs ဆိုတဲ့ squad ကဗျာခုနကလာတာ mike တယ်ကိတ်ကူတော့စိတ်ကိတ်ကူတော့စိတ်ချမှုနဲ့ကျွန်တော်ဝင်လာဖြစ်လာပါဘောနော်ဒီ paquito နဲ့ကြောင့်ပြန်ကြည့်ရမှာဗျာစာလီလက်ဖတ်ပြီးပါအောင်နဲ့ชาวตาลุมะล่ะไม่เปล่าดอกอ่ะตู้อ่องจ้าๆลุเว้ยอ่ะอุกะพลัสพลัสๆๆชิโอเคเนบาถ้าตาปอเลยงะปอก่อนเลยไม่อยากซ้อมยังปอเลยเนาะโอเคดาวชาวเยเปียงมีนูก่อนตะเวรตรงมาปาลาดิมาปาลาวีนูอ่ะจนตะกั่วก้องส่งเนี่ยอ่ะดิล่ะตะกั่วจนบะเหลมานี่ตะกั่วก้องเปียงส่งเลยบะเหลมานี่จนตั้วไปมานะเปียงดีบัวบะเหลมาก็เลยวินได้จินล่ะบะเหลมานี่จนเบลแลนปีไล่อ่ะพี่เนาะมีกะดาไว้ปีไล่อ่ะพี่ก่อนนี่สกะดาไว้ปีไล่อ่ะพี่มีกะดาไว้เอ้ก่อนนี่ลิบพี่ก่อนนี่นี่ลิบพี่นี่ลิบีโอ้โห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 ตาบ่มคู่เลยตาบ่มคู่เลยบะลุดาบะลุดาบะลุดาถ้าลงอ่ะอมายบ่เนาะวีโนอมายเนาะเฟิร์สทาวเวอร์ช่องเปลี่ยนไปได้มั้ยวีโนวีโนนี่นะเฟิร์สทาวเวอร์ช่องเปลี่ยนไปได้มั้ยบ่เนาะไกลตาบ่ต้องคู่เนี่ยจัดติโตฮีโร่เก1เกมไม่ได้อยู่เลยตูมาพี่ชอดาดา1เดย์มาเว้ยบาพี่วีโนนี่นะ1เดย์บ่เนาะวินูเน่1เดย์มาบาบี้วินูเน่1เดย์มาครีโชว่าเหมอวินูวินโชว์น่ะเนี่ยตั้งตุ๊ดเลยจ้ะดาบลูเว้ยอาร์บีอาร์บีซีกันซีกันมาเว้ยคัสตาร์โลว่าคัสตาร์โลโลยามาเว้ยเนาะวินูเน่1เดย์มาเดี๋ยวเจ้าดิเฟิร์สทาวเวอร์ช่องเปลี่ยนไปได้มาเว้ยวินูเน่เนวินูเน่โอเคตะพักก็เลยเจ้าทาวเวอร์ช่องเปลี่ยนอยู่ว่าแกเว้ยเนาะเออเอาล่ะมั้ยล่ะทาวเวอร์ช่องเปลี่ยนว่ามั้ยล่ะโอเคทาวเวอร์ช่องเปลี่ยนว่าดาเจ้าดิทาวเวอร์တော့ကြည်သွားပြီเนาะทาวเวอร์ကြည်သွားတယ်ဒါပေမဲ့လည်းကျွန်တော်တို့vino အနေနဲ့ကျွန်တော် first one နေပါ second one နေကြတော့ vino အရှုံးပါမဟီရူကိမရမရှင်တာဝါလုံးအထီးမရပါဒါကျွန်တော်စီကံကျွန်တော်ပဲဘလောက်ဘလူပဲအားပေးအားပေးပါနော်ကျွန်တော်ဘလူပဲနိုင်သေးနိုင်သေးချင်းစီကံစီကံပါပဲအဲ့တော့ vino အနေနဲ့ကျွန်တော် first one နေsecond one နေကြရင် vino အရှုံးပါပြီးတော့ vino အနေနဲ့ပြီးတော့ကျွန်တော်တို့ပြန်ပြောထပ်ပြီးပြောရမယ်ဆိုရင်ဒါဘလူပဲဖြစ်နေပါနော်ကျွန်တော် first one နေပါဘလူပဲကျွန်တော်ဘလူပဲအားပေး first one နေက first one နေပါနော်ဒါမဲ့ကျွန်တော်တို့ဘယ်ဘောမောနောက်တစ်ခုကကြတော့တာဝါရှောင်းလောက်ပြန်ပေးခိုင်းတာပါဗောနော်တာဝါကျွန်တော်တို့အခုချိန်မှာလောကလေပဲဖုန်းကုန်းတော့ကိုရေးတော့ကဗလာတိုင်းတပွဲတော့ဒီတပွဲတော့မှီသေးရဗျာအဲ့ဒါမလို့ကျွန်တော်မတွင်တာပဲနဲ့ထားတာဗောနော်တောင်ငူသားလောက်ပါရဲ့တောင်ငူသားပါကျွန်တော်ရဲ့အကောင့်လုံး pass တော့အမြန်တော့လမ်း pass လိုက်ရမမှတ်မိလိုက်တာအမောခေါ်ပြီးပြည်စုံဟိုင်းပါဗျလိုင်းမကောင်းဘူးရေးโอเค physical only တဲပေးနေတော့ဘလေးမတဲရိုက်တယ်ဗျတော့ဒါမင်းမရှိကပါဘူး blue war battery ဗျဟာ defense နဲ့ချောင်းပါလာ any crash တက်ပေါ့နော် any crash တက်ဟုတ်ပေါ့ any crash တက်လာဟုတ်တယ် blue war battery ပြန်ကျွန်တော်တို့ဒီ black day ပေါ့နော် warrior boss ကြောက် war age ပါလာပြီတစ်ခါတော့ကျွန်တော်တဏ္ဍာဘက် amlet battery ဟာဒီ bod နဲ့ပေါ့နော် warrior boss နဲ့ပါနောက်ကျွန်တော်ပွဲရ 3x3 သသိန်းကြီးနောက်ပွဲပေါ့နော်နောက်ပွဲကျွန်တော် 3x3 သသိန်းကြီးပြီးကြရင်ကျွန်တော် 5x5 သသိန်းကြီးနှစ်ပွဲရှိသေးရပေါ့နော်အပွဲလေးလေဝါမီအားပေးကြပါအောင်အဲမိုးရီရတယ်မန်းရှည်လာပြန်ပြီကောင်းလေးရန်ဆိုးတော့ကွာရန်ဆိုးတယ်ဗီနိုအနေနဲ့ကျွန်တော် first one တင်ပြန်ပေါ့နော် second hour ပြန်ပြီးတော့ပြီးတာတော့ level တော့မျှသွားလို့ပြောမှာပေါ့နော်မျှအောင်မျှသွားတယ်ဒါပေမဲ့လည်းวันนี้มาอาเป้จริงๆเนี่ยเปี่ยวตัวเลยป่ะเนาะบลูออกไม่ได้ตัวเลยไม่รู้ซาวเนี่ยอาเป้นี่บาซื้อป่วยจ้ามาคุยจ้าซางาเนี่ยงาเนี่ยอูเมเนี่ยตกดิ
ဘယ်တဲ့ဗီနိုအနေနဲ့ရှောင်းနေရဗျဗီနိုကြောင့်လက်ကင်းနီးပြန်ဆောင်းနေဗျတပတ်ကကြောင့်ပလေးမှာတည်ပြီးတော့ပြီးတော့ပြီးနေတော့ဖိစက်ကတော့မဲ့၃ချက်နားရဲဗီနိုလက်နာဆိုတော့ဖက်ကကျွန်တော်တို့မနာဘူးကဒါပဲတည်းကနိုင်ဒီပတ်ဆက်3 ready တဲ့ okay brother really ဟုတ်တယ်ဗျ3ပတ်ဆက်3ရဲ့တသိန်းကြီးပြီးရ5ပတ်ဆက်5ကတသိန်းကြီးပါဒိုင်မွန်ကဒါပေးမှာဒိုင်မွန်နဲ့ UC ရောင်းနေမှာရဲ့ဒိုင်မွန် UC လာဖို့လို့ရပါတယ်တော့ဒိုင်မွန် UC ရာကျွန်တော်ပြင်မှာကျွန်တော်တို့ဒီ page ဘောက်တော့ပြလိုက်ပါတော့တော့ဒီဒိုင်မွန် UC ရောင်းရင်မနက်ရှင်းညရှင်း brother နော်ချစ်နိုင်ကြော်ဝိုင်းတော့ကျွန်တော်တို့ဒီဝင်ကြရတဲ့ပွဲတွေကAura ရဲ့မနက်ဖြန်မှာရတော့ပါဘောနော်အတမင် ready ပဲလားတဲ့စာပြန်ဖတ်ပေးပါအုံးနဲ့အစာရှိမှန်းကျွန်တော်ဘာပြောဘေးနာဖတ်လို့မရဘူးဖုန်းတလုံးကတောင်ပေါ်နေပြီအဲ့တော့ဖုန်းတလုံး delay နေလို့ကိုမဖတ်တဲ့ဖုန်းက delay နေလို့ခုလောစဖတ်လို့မရဖြစ်နေအဲ့ကြောင့်အားသွင်းရှိပါတယ်အားကြံသေးရယ် okay ကျွန်တော်ပြန်ကြည့်ရမယ်ဆိုတော့ဘက်ကဘာကျွန်တော်ဗလိန်မာကြီးနေတော့ကျွန်တော်စကန်နာဝါဒီကပိုင်ဆိုင်ထားခဲ့ပြီနော်ကျွန်တော်ဝင်တော့မေးတော့မင်းတော့ဗီနော်တော့ဆက်ပြန်တော့ပြီးတော့ပေးထားနေတော့မှဒါမှကျွန်တော်ဘတ်တယ်ကတစ်ခါကျွန်တော်ပြန်တော့ပြီးတော့ဘတ်တယ်ပြန်ရှောင်သွားခဲ့တယ်ဗျထပ်ပြီးတော့ဗီနော်ကျွန်တော်ဘတ်တယ်ကိုပြန်ဖောသွားခဲ့တယ်သူ့အနေနဲ့ကျွန်တော်တို့ဒီတာဝါမပိုင်မလုပ်သေးဘူးနော် AC အနေနဲ့ကတ်တူလေးပဲရှိုးနေ physical နဲ့တစ်ခါကျွန်တော်တို့ဒီပကီတိုချိန်ရောက်ပြီးတော့ကျိုးတော့ကျိုးသားနေတော့ပကီတိုကပြန်ပြီးတော့မေးနေတော့ဗီနော်နဲ့ဘတ်တယ်ကိုပြန်ရှောင်နေတော့ဘောနော်ဟောတကယ်ကောင်းတယ်နိုင်ပြီမပြောတဲ့ဘတ်တယ်ရှောင်နိုင်မလားဗီနော်နိုင်မလားဗီနော်နိုင်မလားတစ်ခါကျွန်တော်တို့ဘေးပါနာမလားပြောတယ်တော့ stress တော့ပြင်းနေလို့မယ်ခေါင်းရှိကပြန်တဝိုးရွတ်ဒရဂွန်တောက်ဆောက်ပြီးတော့ကလိုက်တောက်ဆောက်ကြီးပဲကျွန်တော် physical only မရဘူးမရဘူးပြောကောင်းတယ်မရတော့တက်ပြီလစ်ပြီရှစ် okay တစ်ခါရှိကကိုယ့်နေအောင်ပြတ်တက်တယ်ဗျ nice တော့ကျွန်တော်ဒီ toilet အမှုတော်လည်းပါလာဗျနော် toilet အမှုတော်ဟိုကျွန်တော် idea control ရပြန်လာပြီတနက်ဒီပါပါလာဗျကျွန်တော် wall edge ချုပ်လိုက်တယ်ဗျနော်တော့ကျွန်တော်ဒီ battle spare ကြည့်မှဆိုတော့ကျွန်တော်ဒီ flicker နဲ့တစ်ခါကျွန်တော်တို့ဒီ AC ကျုပ်နေဗျ okay AC ပါပဲအခုပွဲကကျွန်တော်နိုင်ရင်4000ကြီးရပါဆောင်းရကြနေပြီ okay တော့ဆောင်းပြီးတော့ညစ်စတပ်ပြန်တော့ပေးလို့ပေးနေတော့မှာဒါပေမဲ့ vino တော်လေးကိုက်နေမှာတစ်ခါကျွန်တော်ပက်ကီရော damage ကပုံပြီးတော့ထွက်နေရဆိုတော့ပက်ကီ vino တော့ဘယ်တဲ့အဲ့လိုကြီးဝင်လာမှမရှိဘူးပေါ့နော် vino ရဲ့စိတ်ချမှုကတော့ကြောက်ဖို့ကောင်းတယ်တကယ်ကြောက်ဖို့ကောင်းတယ် vino ရဲ့စိတ်ချမှုကကြောက်ဖို့ကောင်းတယ်လို့ဗလိန်မာရဲ့စိတ်ချမှုလည်းကြောက်ဖို့ကောင်းတယ်ဗျာတကယ်ကိုကြောက်ဖို့ကောင်းတယ်နှစ်ကောင်လုံးကကျွန်တော်လုံးဝပက်ကီရူလည်းကျွန်တော် join ချင်း sorted တဲ့ကောင်မျိုးလည်းပါတယ် immortal အဲ့ဒါဘာ no item no ban ဘာမှ ban တော့ပေါ့နော်okay damage ကကိုညောင်ထွက်တယ်ဗျာဒီဘက်ကကျွန်တော်ပက်ကီတိုနဲ့ damage ကကိုညောင်ထွက်တယ် vino နဲ့ဘလူးမောက်မယုံထွက်နိုင်ခဲ့ဘူးဗျာပက်ကီတို defend အနေနဲ့များလားဟုတ်တယ်ဗျာကျွန်တော် any creator ရော blue ရော purple ရော toilet အမှုတာရောပေါ့နော်တို့က defend item ဒီ damage item တွေကပါဒီကျွန်တော်ဒီ blood dead eight ရဲ့ပြောင်းဒီ damage sorry ပြရတော့ကျွန်တော်ဒီတနက်ရယ်ပေါ့နော်ဒီဘက်ကကျွန်တော်နည်းကွင်းဝင်းတနက်တနာဘတ်ပြောင်း amulet button warrior book ပေါ့နော် bod နဲ့ဗျာပြန်ဖြည့်ဦးတော့မတွေ့ရဘာသားရဲ့ဟိုပွဲရတိတ်ဆိတ်ငြိမ်သွက်စာပဲလုံးဝတကယ်ကြည့်လို့ကောင်းနေပြီအဲ့ဒါကွင်းဝင်းနေပါပြန်ပါလာရပါတော့ဟို3ရက်စတန်ပြန်တော့ပြီးတော့ပြီးနေတော့တာဝါနားမှာပဲဆက်ပြီးတော့ပဲကျွန်တော်တို့ The Warrior Dragon ကံမှုတော့ကိုသူ့အနေနဲ့ကျွန်တော်အခွင့်အရေးမရခဲ့ဘူးဗျအဲ့တော့ဒီဘက်ကကျွန်တော် Pakiru နဲ့ Bailer နဲ့ပေးထားရပြီဆိုတော့ Pakiru ကျွန်တော် Bailer နဲ့ပြန်ပြီး defend နေရပါတော့ Bailer တွေကအကောင်းဆုံးပြန် defend နေရအချိန်မှာဒီဘက်ကရှောင်းအော်ဘလူးဘက်ရပ်ပါနေပြန်ရပ်ဖို့လည်းကြိုးစားနေပါတော့ဒီအိုက်တမ်တွေကစုံနေပြီဒါမှမဟုတ်ကျွန်တော်ဘက်တယ်ဝင်တာမတွေ့ဘူးကောနော်အဲတော့ရှောင်းနေနဲ့ကျွန်တော်တာဝါနားမှာပဲလုံးဝဘက်တယ်တစ်ခုပြန်ခေါ်ဖို့ရောရှိရဲအာသူ့တင်နေတာဝါအောက်ကပတ်စက်ယူပဲလုံးတော့မယ်ဗျဒီတော့မမန်းတော့ဖတ်တာလည်းမဟုတ်ပဲနဲ့ကွန်မန့်တွေကအဲ့လိုမျိုးသိရမလားကျွန်တော်ပြောပါလေကျွန်တော်ကွန်မန့်တွေအများကြီးမမှတ်ပါနဲ့လို့ဘာဖြစ်လို့လဲဆိုတော့ကွန်မန့်လည်းမဖတ်ပေးနိုင်လို့ကောနော်ဘက်ကရူကခရစ်ရှင်ကမြန်နေတယ်ဟုတ်တယ်ဗျဒီလိုကြီးတော့မရတော့ဘူးတာဝါရှိုးမနိုင်တော့ပါတဲ့ရှောင်းနဲ့130တခါလေးပြေးဘူးမှာမဟုတ်ပဲနဲ့ဒီပဲတခဏခဏထစ်တယ်နာမည်ခေါ်ခိုင်းတာ300ရှိပြီခေါ်လည်းမခေါ်ဘူးကိုွေးလို့ပါတဲ့ရန်နိုင်မျိုးဟိုင်းမှာဗျဗီနိုအေးရဲ့ဝိတ်ရှောင်းခိုင်းရလွယ်မထင်နဲ့ဒီပွဲတဲ့မိုးလည်းမထင်နဲ့မပြောတော့ဘတ်တက်ဆိုင်ခိုင်းဦးနဲ့မင်း20ဆိုတဲ့ဒါပြီတော့တဲ့ဘတ်တက်ရှောင်းတော့မင်း20လေးခေါ်လေပါပေါက်ကြရဘယ်တဲ့ဆောင်တာမင်းဘယ်တဲ့မှမဆောင်တာကောင်းဘယ်တဲ့ဆောင်ရင်ပတ်ပြေးနေမှာမို့လားဘယ်တဲ့ဆောင်နေဆိုတာစလန်းတော့တောင်းနေတယ်အဲကောင်းလေးပေါက်ခဲ့ခိုင်းနေပြန်ပြီဘွေးကြီးကမင်းနဲ့ဆက်တတ်မှတ်ထားတာမဟုတ်ဘူးဘယ်တဲ့ဆောင်လဲဆိုတော့ဘယ်တဲ့လုံးဝမဝင်မဲနဲ့ဘယ်တဲ့ပတ်ပြေးနေဆိုတော့ပြောတာမဟုတ်ဘယ်တဲ့ဆောင်လဲဆိုတာကျွန်တော်တို့ကအဲ့ဒါလုံးဝမဆိုင်ပဲနဲ့ကွာဖက်ပြေးနေတာတာဝါထဲမှာပဲလုံးဝ defend နေတာဘာဒီလားတာဝါထဲမှာပဲလုံးဝ defend နေတာ vino တပွဲဖြစ်ဘူးရဲ့
ပြီးတော့ကျွန်တော်တို့အောင်ကြီးတစ်ပွဲဖြစ်ဘူးပဲအဲ့လိုမျိုးပွဲရှိဘူးပဲအဲ့အကြောင်းကျွန်တော်တို့ကဗတ်တက်ရှောင်းနေဆိုတော့ဗတ်တက်လုံးဝမဆိုင်ဘဲနဲ့ပတ်ပြေးနေအောင်ပြောတာကျွန်တော်ตอนเนี่ยเอาเนาะหอบป่ะหมกปูอ่ะดีอ่ะหมกปูดิแพ็คเกจกูอ่ะตัวมินิ20ปี่กว่าพี่สแลนดาร์ตองเลยวะเนาะช่องอ่ะบายฟลูไอเดนเนี่ยตัวอ่ะบายบัตเตอร์วินเนี่ยตาเนี่ยบาพี่โลสแลนดาร์ตองล่ะเลยสุยอลาเมียไอ้หล่มเนี่ยအဲ့ဘက်ကကျွန်တော်တို့ဒီအာဘလိမိုင်းအနေနဲ့ရောကျွန်တော်တို့ဒီဟိုတင်းရှိတယ်ဗျာအာဘလူးဘက်ဆက်ပြီးရက်ရဲ့ဗီနိုအနေနဲ့ဆက်ပြီးရောကျွန်တော်လက်လန်ခရီလောက်မျက်စိကြာနေတော့မို့နော်ဘောကျွန်တော်ဘက်တယ်ဆိုင်နေက miss only ဟုတ်တယ်ကျွန်တော်ပြောတာဘက်တယ်ဆိုင်နေ miss only ဒါပေမဲ့ तू ကဘက်တယ်တော့ဝင်တာ तू ဘက်တယ်ရုပ်ကွာအဲ့လိုမျိုးပက်ပြေးပြီးရှောင်းနေအောင်မဟုတ်ဘူးပက်ပလီကအမောက်ပြန်ဆောင်းနေအောင်ကွာအဲ့လိုပြောသေးလို့ကျွန်တော်ကမိနစ်20မပြောနဲ့ကျွန်တော်မှဒီ45မိနစ်တနားကြီးကြာရတဲ့ပွဲတော်ရှိတာကွာဒီလား45မိနစ်တနားကြီးကြာတဲ့ပွဲတော်ရှိတယ်အဲ့ပွဲကြတော့ဗတ်တယ်ရှောင်းနေတော့ပြောလို့မရဘူးသူတို့ကဗတ်တယ်တော့ဝင်တော့ဝင်ကြပဲအမေမနိုင်တော့ပြေးနေရတာကွာသဘောပေါက်လားမနိုင်တော့ပြေးနေရတယ်မနိုင်တော့ပြေးနေတော့ဟောဘာယူအဲ့ယူကျွန်တော်ဗတ်တယ်ရှောင်းနေဆိုပြီးတော့ပြောလို့မရဘူးလေမနိုင်ပဲနဲ့ဆက်ပြီးတော့ရှာနေရအောင်ကျွန်တော်စနပြောခဲ့သူပဲအားကြီးမလားပက်ကီယိုနေလဲကျွန်တော်ဒီဒါမစ်တွေလုံးဝမလောင်တော့သူနဲ့ HP အရန်နေကွာသူလည်းပြေးမှာပဲဘာကကျွန်တော်ရှောင်းနေလဲပြေးနေရမယ်ဒါကဟီးရိုးတာမတာကျွန်တော်မပြောဘူးဗျာဒီကဘယ်တယ်ရှောင်းနေမှာရှောင်းဦးဆိုတာအဲ့ရောက်ပြောဘယ်တယ်ရှောင်းသူကဘယ်တယ်ကြီးမဆိုင်ဘဲနဲ့ပတ်ပြေးနေမဟုတ်ဘူးဆိုင်နေရယ်ဆိုင်နေတာသူမနိုင်တာမနိုင်တော့တော့ပြန်ပြေးတယ်ကွာအဲ့ရောက်ဘယ်တယ်ရှောင်းလို့မဟုတ်ဘူးကွာဘယ်တယ်ရှောင်းနေဆိုတော့ဟီးရိုးတွေ့ရနေပြေးတယ်ကွာဟီးရိုးတွေ့ရနေပြေးတယ်မဝင်လာတော့ဘူးအဲ့လိုမျိုးကျွန်တော်ဘယ်တယ်ရှောင်းနေလို့ခေါ်တာအဲ့လိုမျိုးကအဲ့လိုမျိုးကဟိုမှာရှောင်းကဘယ်တယ်ပြန်ခေါ်နေပြီပေါ့နော်ပွဲကြောင်းအဓိကပွဲကြောင်းအဓိက brother အနေနဲ့လည်းကျွန်တော်ဒီ string ကြီးကနေကောင်းလဲနေလိမ့်မယ်အတော်မြေမှာလိုက်ကြည့်ကြည့်ပေါ့နော်ဆိုင်လိုက်ပြေးလိုက်ဆိုကျွန်တော်တို့ရှောင်းနေလို့မတတ်မှာဘူးလုံးဝဘယ်လိုပြောမလဲကျွန်တော်ပြေးမှာအဲ့လိုမျိုးရှိဘူးပဲဗျာဒီလားဆန်းကင်ပြီးတော့တာဝါကြီးထဲမှာဆန်းကင်ပြီးတော့တာဝါကြီးထဲမှာလုံးဝတာဝါကြီးထဲမှာတာဝါကြီးထဲမှာလုံးဝဘတ်တယ်ကိုလုံးဝမဝင်ဘူးကွာအာဒီကဒီ amlet property နောက်မှာသူဘတ်တယ်မပေးဘူးကွာအဲ့လိုမျိုးပွဲကြောင်ကျွန်တော်တို့ကအဲ့လိုပွဲတွေတတ်မှတ်ထားပါပေါ့နော်အဲ့စီကအဲ့လိုပွဲတွေတတ်မှတ်ထားတာအဲ့လိုပွဲတွေတတ်မှတ်ထားတာကွာ okay တော့ station ပြန်တော့ wheel drone ကိုတဲကန်ပြီးလိုက်ပြီတော့ရှောက်ကြည့်ရဖြစ်စေက only နာကျင်နေအဆုံးမှာဖလီကာနဲ့ပြန်ပြေးထွက်ရဆိုရဆုံးတော့ပက်ကီတိုတော့တော့ရှောက်ပြေးတော့300စတန်ပြန်တော့ပြေးတော့ပြေးနေတော့မှတော့ထွက်က AC ကျွန်းနဲ့ပြန်ဖြတ်သွားတာဘက်က V နုံလက်သွားပြီဗျအဲ့တော့နောက်ဆုံး V နုံမဲ့ရှုံးတာပါပဲနောက်ဆုံးနည်းရှုံးနေတာ V နုံပါပဲဘလင်မှာဝင်သွားပါလေအဲ့ဒါဆိုရင်ပတ်တယ်မဝင်တော့ပတ်တယ်ရှောင်းတော့ item ဆုံးပြီးတော့ကျွန်တော်ဒီမမြရတဲ့ခိုက်တက်နေရှိရပြားဒီလား